ပကံမျိုးလောကနန္ဒာဘိမဲ့တုံးဝင်မှာရှိတဲ့ကျဲလိမ့်မတကောင်ကိုကပောင်းမမရှိတဲ့ကျဲလိမ့်တွေထဲမှာအရွယ်အစားအကြီးအမားဆုံးအဖြစ်မှတ်တမ်းတင်ထားတယ်လို့လောကနန္ဒာဘိမဲ့တုံးဥယျာဉ်အုပ်ချုပ်ရေးမှူးဦးရွှေထေအောင်ကပြောပါရယ်လောကနန္ဒာဘိမဲ့တုံးဥယျာဉ်မှာမျိုးသုံးလူနီးရှားပါကျဲလိမ့်တွေကိုမွေးမြူထားပြီးမွေးမြူထားတဲ့ကျဲလိမ့်တွေထဲမှာအဲ့ဒီကျဲလိမ့်မကြီးဟာအရွယ်အစားအကြီးအမားဆုံးဖြစ်တယ်လို့သိရပါရယ်အဲ့ဒီကျဲလိမ့်မကြီးဟာကျောခွန်အလျာ 45.5 စင်တီမီတာ ကျောခွန်အနံ 32.3 စင်တီမီတာ ရင်ခွင်အလျာ 39.3 စင်တီမီတာ ရင်ခွင်အနံ 25.3 စင်တီမီတာ အမြင့် 25.3 စင်တီမီတာ အလေးချိန် 12.45 ကီလိုဂရမ် 38.3 ပေါင်ရှိရလို့သိရပါတယ်ကျဲလိမ့်မကြီးဟာမျိုးရိုးဗီဇတစုံတရာဖောက်ပြန်မှုကြောင့်အခုလိုကြီးထွားနေရတာဖြစ်တယ်လို့သိရပြီးအခုအချိန်ထိမျိုးပွားနိုင်ခြင်းမရှိသေးဘူးလို့လိမ်မျိုးဆက်ရှင်တန်ရေးအဖွဲ့ကဒါရိုက်တာဒေါ်ကလျာကပြောပါရယ်ကျဲလိမ့်ဟာကမ္ဘာပေါ်မှာမြန်မာနိုင်ငံတစ်ခုထဲမှာသာရှိတဲ့မြန်မာနိုင်ငံရဲ့ဒေသရင်းပွားမျိုးစိတ်ဖြစ်ပြီးအလှမွေးအိမ်မွေးတရိတ်ဆန်အဖြစ်တရားမဝင်ကုန်သွယ်မှုတင်ပို့ရောင်းချမှုတွေလွန်ကဲစွာပြုလုပ်ခဲ့ကြလို့မြန်မာနိုင်ငံရဲ့သဘာဝတော်ရဲမှာမျိုးသုံးပြောက်ွယ်ခဲ့ရတယ်လို့သိရပါဗျ။အခုအခါမှာတော့တက်တော်ဦးကြီးဌာနရဲ့ဘေးမဲ့တော်ရီမှာကျဲလိမ့်တွေကိုပြန်လည်မွေးမြူထားရအကောင်ရည်သက်တောင်းကျော်ရှိလာပြီဖြစ်တယ်လို့သိရပါဗျ။